မိုးလေဝသနဲ့ဇလပိတာညချမှုဦးစီးဌာနကနေနွေမာလာ15ရက်ဒီကနေ့နဲ့9နှစ်အချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြီးညပါမယ်ရှင်ဒီကနေ့မြန်မာစံတော်ချိန်9:00ကိုအချိန်တိုင်းထွားကြများအရာဘင်္ဂလားပင်လယ်အရှေ့တောင်ပိုင်းနဲ့၎င်းနဲ့ဆက်စပ်လျက်ရှိတဲ့ကပ်လီနီကိုပါကျွန်တော်ရင်းဖြစ်ပေါ်နေသောအားကောင်းတဲ့လေပြင်းအားနဲ့ရှောင်းဝံဝဲမက်လူပရက်ရှာအေရီယာဟာဘင်္ဂလားပင်လယ်အရှေ့တောင်
ဒီကနေ့ညနေဒီခမန်းချက်ကတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းနဲ့ကချင်ပြည်နယ်တို့တွင်တိုင်းတင့်တင့်ဖြစ်ထွန်းပါမယ်။ဒီနေ့နိုင်တိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့တွင်နေရာကျကျစံတိုင်းဒေသကြီးနယ်ပြည်နယ်တို့တွင်နေရာကွက်ကြားမှုတည်ဆောက်ရပါမယ်။ရှမ်းရယာနှုံ80ဖြစ်ပါတယ်။မြမပင်လယ်ပြင်နယ်ဘင်္ဂလားပင်လယ်တို့တွင်တိုင်းတင့်တင့